Hello, my name is Lava. Welcome to Soundtrack Pitch Channel. Today, we are going to talk about the new album of Reverb. Today, the new album of Reverb is called "The Decking, The Delay and Reverse." But no, now the new blue pearl is a side chain. But no, side chain. But side chain. นี้เป็นนี้สนิทกูจนเนาะอย่างว่าบลูบอกมาเลยเช่นพี่อาร์เมสเนาะอย่างนี้ส่งจนเนาะ radio station นี่เนี่ยจนเนาะทราบอยู่พี่อาร์เมสเนาะมา radio station นี่มาจนเนาะดูดี ตัวเช่นแต่ทุ่งเลยเนี่ยบ่เนาะไอ้เช่นทุ่งแต่ทุ่งเลยในแต่ละมามาไฟส์โอเวอร์เบียร์ตัวตัวเช่นจะสกัดเบียร์ขามอยู่มาไอ้ตัวเช่นแต่ออโต้ตัวอะไรสนิทบ่เนาะอ่าเราใส่เชนเลยขอเด็กกินเลยขอเลยถ้าคอมเพล็กซ์เนี่ยไปตัวละบ่เนาะไอ้ยังเลยจันโอ้ดิสตูดิโอมาจันโอ้เราใส่เชนคอมเพล็กซ์หมดไปเนี่ยใส่เชนตัวเลียนเรเวิร์สบ่เนาะตอนนี้อ่ะเป็นเด็กกินตัวเลียนเรเวิร์สกูจันโอ้รีบลุ้นตัวมาเลยสิเราจันโอ้ไม
ုံးနေပြီကျွန်တော်ရေပြနေတန်းတန်းနဲ့โอเคအဲ့ဆိုအရင်ဆုံးကျွန်တော်တို့အခုဒီ vocal လေးကိုနားထောင်ကြည့်မယ် America ရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့နှလုံးသားကိုဘယ်ဒီမှထားမိခင်မှာမင်းတို့ဖြားကโอเคဒါကတော့လုံးဝ clean တန်ပါเนาะဘာမှမပါသေးတယ်အဲဘာမှ processing မလုပ်ရသေးတယ် vocal ပေါ့เนาะအဲ့ဒါကိုကျွန်တော်တို့ processing လုပ်မယ်ပေါ့ processing လုပ်မယ်ကျွန်တော်ခဏပြောရဲအဲ decking delay reverse ပေါ့သုံးမယ်ပေါ့เนาะစသဖြင့်အဲ့လိုစပြီးသုံးတော့မယ်ဆိုကျွန်တော်ဘာလို့လုပ်မလဲပေါ့เนาะအရင်ဆုံးကျွန်တော်ရဲ့ browser ကိုခေါ်လိုက်ပါ browser တွေကကျွန်တော်အခုကဒီ studio 5 level ကျွန်တော်ပြောပြနေရဖြစ်တဲ့ studio 5က base နဲ့ပါပီးတာ plugin နေနဲ့ပဲကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ် okay အရင်ဆုံးအဲ့လို copy ပြီးွား browser ကို copy ပြီးွားတာနဲ့ကျွန်တော် presonic ထဲကိုသွားပြီးတော့ကျွန်တော်တို့အခုကျွန်တော် room reverse ပေါ့နော်ဒီကောင်ကိုကျွန်တော်ကိုအသုံးပြုခြင်းနဲ့ channel တော့၎င်း track တော့၎င်းမှာ sound ရဲ့ level မှာထည့်လို့ရတယ်เนาะ sound ရဲ့ level မှာထည့်လိုက်မယ်โอเคအခုဆိုရင်ကျွန်တော်တို့ reverse တစ်ခုရလာပြီ။โอเคအခုကျွန်တော်နည်းနည်း pre delay လေးနဲ့ဒီကောင်းလေးနည်းနည်းလေးတင်မယ်။အခုနားထောင်ကြည့်မယ်။ America ရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာ။နေလွန်သွားတဲ့လောက်ဘယ်လိုပြောမလဲ။နားထောင်လို့တော့ကောင်းတယ်ဗျာသိရမလား။ဒါပေမဲ့ကျွန်တော်အရင် tutorial မှာလည်းကျွန်တော်ပြောခဲ့ဘူးလေပေါ့နော်။အဲ့ဒီလိုမျိုးတွေအသုံးပြုခြင်းကကိုရဲ့ဒီဘောနော် thread line ပေါ်မှာဒီ vocal ဆိုရင်ဥမာဆိုရင် friend ကိုရောက်နေရမှာဘောနော် friend ဆိုတော့ကျွန်တော်တို့ရဲ့အရှိတတဲ့ဒီနှစ်ဘူးနာတက်တဲ့ဒီအနာလောင်ကနေကျွန်တော်တို့အဲ့ဒီ taste ကခံစားနေရမှာအခုဒီကောင်ကကျတော့ reverse ကိုကျွန်တော်တိုက်ရိုက်သုံးလိုက်တော့ဘလို့ဖြစ်သွားလဲဆိုတော့ကိုနဲ့ကို way ကိုဆွဲပြီးတော့တွန်းပို့လိုက်တယ်လို့ဖြစ်သွားသိရမလားအဲကိုယ့်ရဲ့ mix နဲ့ပုံပြီးဝေးကွာသွားတဲ့ feeling ကိုရစေတယ်။ဒါကဘလိုမျိုး idea တစ်ခုအနေနဲ့ပေါ့နော်။အဲကိုကဒီ reverse ကိုရွေချက်ရှိရှိနဲ့ဒီ effect color တတ်လိုချင်တဲ့အတွက်သုံးနေဆိုရင်ထားတော့ဗျာ။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က round side ကနေပြီးတော့ငါတို့နားထောင်လို့ကောင်းတယ်ကွာ။အဲဟို vocal အရှိဘက်ကမရောက်လဲနေပလေးစေငါတို့သုံးလိုက်မယ်အဲဒါပေမဲ့ကိုသချင်းတွေတခြားသော mix တွေနဲ့ရှင်ကြည့်ရကမှာသူတို့သချင်းမှာ reverse တွေကမပါဘူးလို့တောင်ခံစားရတယ်ဒါပေမဲ့ပါနေတယ်အဲ့ဒါကြီးအဲ့လိုမျိုးပေါ့နော် reverse ကိုအများကြီးအေးသူတို့တွေမှာမသုံးဆွဲထားဘူးဗျာထင်ရတယ်ပေါ့နော်မသုံးဆွဲထားဘူးလို့ထင်ရတယ်ဒါပေမဲ့တကယ်တော့သုံးထားတယ်အဲ ambient sound လို့တော့သုံးထားတယ်အခုဆိုရင်ကျွန်တော် reverse ကသချင်း mix နဲ့ပို့ပြီးဝေးကွာသွားသေးတယ်အခုကျွန်တော် reverse clone ကိုဖြွင့်လိုက်ပိတ်လိုက်လုပ်ပြီးတော့ကျွန်တော်ပြမယ် America ရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့နှလုံးသားကိုဘယ်ဒီမှထားမိခင်မှာမိုက်တော့မိုက်တယ်ဗျာသိရမလားဟိုအခုမှစမဲ့ beginner တွေအတွက်အော်တချင်းလေးရော vocal မှာ reverse လေးထည့်လိုက်တယ်အဲစသဖြင့် okay ဝါရယ်ပေါ့နော်ကျွန်တော်တို့ဒါရီကဟိုကျွန်တော်ပုတ်ခတ်တာမဟုတ်ဘူးဗျာကျွန်တော်တို့2017စနစ်တော့ studio တွေ rapper ပုတ်စတွေပေါ့နော်အဲ့တော့ကျွန်တော်တို့စတော့ကျွန်တော်တို့ဒီ studio မှာပေါ့နော်အဲတချို့ studio မှာပေါ့ romance တော့ twin ကြတဲ့အခါမျိုးမှာအဲ့မှာတွေကဒီဈေးကွက်ကပြတ်သွားပါပေါ့နော်ဟိုကြမ်းကြော mix မှာအဲဘယ်လောက်လဲအဲ8000လား1000လားစသဖြင့်ပေါ့နော်အဲ့လိုပြီးပြီးတော့ reverse တွေထည့် auto tune ပိတ်ထည့်ပြီးတော့
ကိုယ်တန်သမျိုးလေးလွန်လွန်လေးဖြစ်နေနော်ဟောကောင်းသွားတယ်အနေထားမျိုးအဲ့လိုဈေးကွက်တွေလည်းရှိခဲ့ဘူးတယ်အဲထားပါတော့အဲ့တုံးကပုံစံမျိုးဟို beginner တွေအတွက်ဟာကို reverb ကို vocal တန်လေးဟာ key ကလည်းဝင်နေဟာအတန်လေးကလည်း pre နဲ့အဲနော်နောက်ပြီးတော့ reverb ကလည်းဟာလွန်လွန်လေးနဲ့ဆိုအရင်အချိုက်ကြတယ်သိရမလားအရင်တော့အရင်တော့ပေါ့ဒါမဲ့အဲ့ဒါကတကယ်တော့တကယ် professional mix တွေ commercial လုပ်နေတဲ့ mix တွေမှာကျတော့အဲ့လိုမျိုးတွေမဟုတ်ဘူးဗျာသိရမလားဟိုရွေချက်ရှိကျွန်တော်ခုနပြောတယ်ရွေချက်ရှိရှိသုံးတာနဲ့အဲနောက်ပြီးတော့ true side ကသုံးတာနဲ့တစ်ခုရှိတယ်ပေါ့နော်ရွေချက်ရှိရှိသုံးတာကတော့ဟိုကောင်းတယ်ဗျာသိရမလားဒီ reverse ကိုငါဒီလိုမျိုး reverse ကိုဒီလိုထည့်သုံးတယ်အဲတချို့ကျတော့တကယ် professional တချင်းနေနဲ့နောက်ထောင်ရဲ့အခါမှာကိုယ့်ရဲ့ vocal ကဟိုးနောက်ကိုရောက်နေ okay အဲဒါပေမဲ့ကျွန်တော်တို့ဒီ reverse ကိုထဲလဲထဲမယ်ထဲထားတဲ့မှန်တယ်မသိတာအောင်ကျွန်တော်တို့ဘယ်လိုမျိုး trick သုံးမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြမယ်အရင်ဆုံးကျွန်တော်တို့ reverse ကို decking လောက်ရမယ်အဲသို့မဟုတ် side chain လောက်ရမယ် side chain လောက်တော့မယ်ဆိုရင်ကျွန်တော်တို့လုံးဝ sample ဖြစ်တဲ့ဒီ studio 1မှာပေါ့နော်အဲ့ဒါကိုကျွန်တော်ပြမယ် okay အရင်ဆုံးကိုဒီကောင်ကဒီကကျွန်တော်ရဲ့ vocal track ဒီကောင်ကကျတော့ vocal track ကိုပေးထားတဲ့ reverb section နဲ့အရင်ဆုံး accent channel အောက်မှာကျွန်တော်တွေ compressor ထည့်လိုက် okay compressor လုံးရလာပြီရလာပြီဆိုတော့ side chain box မှာဘယ်ကောင်ကိုကျွန်တော်တွေ side chain လုံးမလဲ okay ကျွန်တော်ဒီမှာ vocal ကို side chain လုံးမယ်ပြောချင်းတဲ့သဘောတရားက reverb signal နေရာကိုဒီ vocal process ကဝင်လာပြီဆိုတာနဲ့ reverse က auto နေသွားမယ် vocal ပြန်ထွက်သွားပြီးတော့မှ reverse ကပြန်ပြီးဟိမ့်တက်လာမယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးကိုလုပ်တယ်အခုလို့ဆိုကျွန်တော်တို့ side chain ကိုပေးပြပါပြီနံပါတ်1အနေနဲ့ကျွန်တော်ဘာလုပ်မလဲroam reverse ဆိုရဲဒီကျွန်တော်တို့ဒီကိုပေးလိုက်တဲ့ auxiliary တော့မလို့လောက်အောင် FH channel တော့လောက်အောင်ရဲ့ reverse ကအောက်မှာ compressor ထည့်မယ် compressor တခြားသောဘယ် compressor ပဲထည့်တယ်ကြရအခုလောလောဆယ်က studio 1နဲ့ပဲကျွန်တော်ပြပြတော့ studio 1 bidding compressor နဲ့ပဲကျွန်တော်ပြပြမယ် reverse ကိုထည့်ပြီးတော့ဒီမှာ sorry reverse ကအောက်မှာ compressor ကိုထည့်ပြီးတော့ဒီမှာ side chain box ကနေပြီးတော့မြားလေးရတယ်ဆိုရင်ကို trigger လုပ်ချင်တဲ့ဒီ vocal track တော့လောက်အောင်တခြား instrument track တော့လောက်အောင် solo track တော့လောက်အောင်ဘယ်ဟာဖြစ်ဖြစ်အကောင်အမှန်ချေလေးပေးလိုက်ပေးပြီးသွားပြီဆိုရင်ကျွန်တော်ဒီမှာတော့ auto နဲ့ပဲကျွန်တော်ထားလိုက်တယ်ဗျာနော် attack တွေ release တွေကျွန်တော်မချိန်ပြတော့ဘူး okay အရင်ဆုံးကျွန်တော်တွေratio 4:1 maybe အလောက်မဲ့တွားလိုက်မယ် okay thread show ကိုကျွန်တော်တဖြည်းဖြည်းနဲ့ short ချလိုက်ဒီကောင်နောက်အောင်ကြည့်မယ် a miracle ye chitre ga kana ta phong ne phyaw kwe twa ma la kwa ne lon twa de lon na ho pdi ma tha mi ke ma မင်းတို့ဖျားကချစ်တဲ့ဆိုတဲ့စကားလုံးသားလေးထိုးဆိုင်ပဲတာတလလာ Okay ဒါဆိုရင်ဒီနာက gain reduction meter တန်လေးကိုကြည့်နေပါဒီနာက gain reduction meter တန်လေး vocal ဝင်လာတာ ਨੇ သူကဒီ gain reduction ကသူ့ရဲ့ vocal အဲ့ reverse ကဲ signal ကို short ချပေးနေမှာကြည့်လားအမေရကိုရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့နှလုံးသားကိုပဒီမထမိခင်မှာ Okay အဲ့ဒါကိုကျွန်တော် manual လဲလုပ်လို့ရတယ် attack stand လေးဟိုအခုကျွန်တော် fast attacks နဲ့ medium release လောက်ကိုကျွန်တော်ထားလိုက်အမေရကိုရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့နှလုံးသားကိုပဒီမထမိခင်မှာမင်းတို့ဖျားကချစ်တဲ့ဆိုတဲ့စကားနှလုံးသားလေးထိုးဆိုင်ပဲတာတလလာအမေ Okay အဲ့ဒါကိုကျွန်တော်ဒီ side chain ကိုပိတ်လိုက်ဖွင့်လိုက်နေကျွန်တော်ပြမယ်အခုဒါ side chain မပါတဲ့အသံအမေရကိုရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာဒါက side chain ပါတဲ့အတန်းအမေရကိုရဲ့ချစ်တွေကခဏတပြုံးနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့နှလုံးသားကိုပဒီမထမိခင်မှာเนาะဒါဆိုရင်ပြောင်းလဲမှုကိုတွေ့ရမယ်ပေါ့နော် Okay ဒီမှာသူ့ရဲ့ reverse key decay ပေါ့အမီပိုင်းကသူ့ဘက်သူ
ဟို vocal ပြီးွားတော့မှ hang နဲ့တက်လာတဲ့ပုံစံမျိုးဖြစ်သွားတယ်ပေါ့နော်အာပြောချင်တာ reverse ကတပတ်ဆိုစင်နေအနောက်ကတက်တက်ကျွန်တော်လိုချင်တဲ့ vocal main line front line အရှိမတက်တက်အဲ့လိုမျိုး꿰ွားတယ်ပေါ့နော် okay အဲ့လိုပဲကျွန်တော်တို့ဘာကိုသုံးလို့ရလဲဆိုတော့ delay ကိုသုံးလို့ရတယ်တခြားသော time based effect တွေကိုလည်းအကုန်သုံးလို့ရအခုကျွန်တော်အဲ beat delay နဲ့ကျွန်တော်လုပ်ပြမှာပေါ့နော် okay အဲ့တော့ delay နဲ့ပဲသုံးလိုက်ပါမယ်အဲ့တော့ delay ကိုလည်းကြည် compressor အပေါ်မှာထည့်လိုက်ပါ okay ကျွန်တော်မှာ low cut နည်းနည်း high cut နည်းနည်း drive delay နည်းနည်းတင်လိုက်မယ် okay channel OST ကိုထားလိုက်မယ် feedback ကိုနည်းနည်း short လိုက်မယ်ဦးနှောင်းအောင်ကြည့်မယ်အမေကိုရဲ့ချစ်တွေကခဏတစ်ဖြုံနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့လုံသားကိုပဒီမထားမိခင်မှာမင်းတို့ဖျားကချစ်တယ်ဆိုတဲ့စကားမလုံးသာလေးထိုးဆိုင်ပေးတာ Okay ကျွန်တော်ဒီကောင်းနည်းနည်းလေး time signal ကျွန်တော်နည်းနည်းချိန်လိုက်အမေရဲ့ကိုရဲ့ချစ်တွေကခဏတစ်ဖြုံနဲ့ Okay အခု compressor မှာပါတဲ့အတန်းကိုကျွန်တော်ပြရမယ်အမေရဲ့ကိုရဲ့ချစ်တွေကခဏတစ်ဖြုံနဲ့ဖြောင်းခွေသွားနေလွန်သွားတဲ့လုံသားကိုပဒီမထားမိခင်မှာကွန်ပရက်ဆာပါတဲ့အတန်းကိုပြမယ်အမေရဲ့ကိုရဲ့ချစ်တွေကခဏတစ်ဖြုံနဲ့ဖြောင်းခွေသွားမလားကွာနေလွန်သွားတဲ့လုံသားကိုပဒီမထားမိခင်မှာအမေရော Okay ဒါဆိုသဘောပေါက်မယ်လို့ထင်ပါတယ်ဒီပုံစံနဲ့about decking delay reverse ပေါ့နော်အဲ့လိုမျိုးသုံးပြီးကျွန်တော် vocal တွေကို reverse သုံးထားတာကိုသုံးထားမဲ့မတိအောင်လို့ကျွန်တော်တွေဒီ technique လေးနဲ့ကျွန်တော်တွေအသုံးပြုလို့ရတယ်နောက်တစ်ခါ site chain ပေါ့နော် site chain ပုံစံပေါ့ site chain လို့လည်းပြောလို့ရတာပေါ့နော် okay ဒီ video လေးကအားလုံးအတွက်အကျိုးရှိမယ်ဆိုရင်ကျွန်တော် YouTube channel ကို like share subscribe လုပ်ခဲ့ဖို့တော့မမေ့နိုင်ဘူးเนาะနောက်ထပ် video မှာကျွန်တော်ပြန်လည်းတွေ့ကြမယ်